Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်အခုနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကျွန်တော်တို့ရဲဘော Channel ရဲ့ဗီဒီယိုကြည့်အောင်ဖြစ်ပါတော့မကြည့်ခင်မှာကျွန်တော် Kit တက်ကတက်လာတဲ့သတင်းအတိုလေးချက်လောက်သွားကြည့်လာအောင်နော်မန္တလေးအထိပြည်သူ့ကာကွယ်တပ်တွေရဲ့စစ်ရေးလိုင်းတွေဆင်းလာနေပြီဖြစ်တော့ကဏ္ဍအသီးသီးတွေကြိုတင်ပြင်ဆင်မှုတွေလုပ်ဆောင်ကြရန်အများကြီးတည်ထားဖို့နော်အန်ယူဂျီဝန်ကြီးချုပ်မန်းဝင်းခန္တန်းကတတိပေးအန်ယူဂျီဝန်ကြီးတတိပေးရနော်မြို့သားညညရေးဆိုရအစိုးရအဖွဲ့အစည်းအဝေးအမတ်စဉ်27 2024မှာ၎င်းကအထက်ပါအတိုင်းပြောဆိုလိုက်တာပါလက်ရှိကာလမှာစစ်စစ်ရေးအခြေအနေတွေကိုမျက်ခြေမပြတ်စောင့်ကြည့်ရန်လိုအပ်ပြီးမန္တလေးအထိစစ်ရေးလိုင်းတွေဆင်းလာပြီဖြစ်တဲ့အတွက်ကဏ္ဍအသီးသီးပြင်ဆင်ကြရန်အောက်ချိုရေးရန်ရာထူထောင်မှုတွေကိုစနစ်တကျပြင်ဆင်ကြရန်ဝန်ကြီးချုပ်ကတတိပေးပါတယ်။ဒါအပြင်ပြည်သူ့ကာကွယ်တပ်တွေကမြို့တွေကိုသိမ်းပိုက်ပြီးနိုင်ငံရေးအကျဉ်းသားတွေကိုကယ်ထုတ်နိုင်တဲ့အခြေအနေအမှန်တကယ်ရောက်ရှိလာပြီဖြစ်တယ်လို့လည်း NUG ဝန်ကြီးချုပ်မန်းဝင်းခန်တန်းကပြောပါတယ်။ဆရာနာရှင်စနစ်ကိုအပြည့်အတန်ဖြိုလဲပြည့်တဲ့တိုင်အောင်နိုင်ငံတော်မှာဖြည့်ရှင်းစရာကိစ္စများစွာရှိနေပြီးဒီပြဿနာတွေကိုပြည်လည်အောင်ဖြည့်ရှင်းကရှေ့စည်းခိဆက်ကြရမှာဖြစ်တယ်လို့လည်းပြည်တော်စုဝန်ကြီးချုပ်မန်းဝင်းခန်တန်းကပြောပါတယ်ရှင်။ဆက်လက်ပြီးတော့ကဲနော်မန်းလေးတော့တတိပေးလိုက်ပါနော် NG ဝင်ကြီးကပြင်ဆင်ထားဖို့ဟောမြန်မာနိုင်ငံမှာစည်ရေးပဋိပက္ခကြောင့်နိုင်ငံတော်ပြုတ်ကွဲမဲ့အနေအထားကိုရောက်ရှိနေပြီးငင်းချမ်းတဲ့နီလနဲ့အဖြေရှာကြဖို့ UWSA ကကြေညာချက်ထုတ်ပြန်တိုက်တွန်းလိုက်ပါတယ်2021ခုနှစ်မြန်မာနိုင်ငံမတိမငြိမ်ဖြစ်ပွားတဲ့ချိန်ကစပြီးဝပြည်နယ်အနေနဲ့တပိုင်းတွေ့ကြုံတဲ့သင်္ကန်းစာကိုယူပြီးဝပြည်နယ်ကတရင်သာပေါင်းစုံတို့ရဲ့အကျိုးစီးပွားကိုစဉ်းစားကဘယ်အဖွဲ့အစည်းရဲ့စည်ပြိပကမှာမှပါဝင်ပတ်သက်မှုပြုလုပ်ခဲ့ဘူးလို့ဆိုပါရယ်။ဒါကြောင့်စင်မီမမွေးချင်းဆိုတဲ့ဗက်မလိုက်မူဝါဒကိုဆုံးဖြတ်အတည်ပြုခဲ့တယ်လို့အဲ့ဒီရည်ရည်ချက်ဟာလည်းအချိန်ကာလနဲ့အခြေအနေအမျိုးမျိုးကြောင့်ပြောင်းလဲသွားမှာမဟုတ်ဘူးလို့ကြေညာချက်မှာဖော်ပြထားပါရယ်။အဲ့ဒီမူဝါဒဟာဝါပြည်နယ်တိုင်းရင်းသားပေါင်းစုံတို့ရဲ့အကျိုးနဲ့ကပ်ညီတဲ့အပြင်မြန်မာနိုင်ငံတိုင်းရင်းသားပေါင်းစုံတို့ရဲ့အကျိုးနဲ့လည်းကပ်ညီတယ်လို့ UWSA ကဆိုထားပါရယ်။လက်ရှိမြန်မာနိုင်ငံဟာစည်ရေးပဋိပက္ခကြောင့်နိုင်ငံတော်တစ်ခုလုံးပြုတ်ကွဲမဲ့အနေအထားကိုရောက်ရှိနေပြီးစီးပွားရေးကဆိုင်ချင်းထုတ်လုပ်မှုရဆိုင်ချင်းကုန်သွယ်မှုရပ်တန့်ခြင်းနဲ့လုပ်ငန်းတွေအသီးသီးဆိုးရွားစွာထိခိုက်ပျက်စီးခြင်းတို့ကြောင့်ပြည်သူတို့ရဲ့နေထိုင်မှုဘဝဟာမျှော်လင့်ချက်ကင်းမဲ့တဲ့အခြေအနေကိုရောက်ရှိသွားတယ်လို့ကြေညာချက်မှာရေးသားထားပါတယ်။ဝါပြည်နယ်ကရှမ်းပြည်နယ်မြောက်ပိုင်းအပါအဝင်မြန်မာနိုင်ငံနေရာအနှံ့ကပဋိပက္ခတွေဟာအဖက်ဖက်ကိုထိခိုက်နေပြီးပြည်သူတို့ရဲ့စီးပွားရေးကိုပြန်လည်နလန်းထူစေဖို့အတွက်နေရက်စွန့်ခွာသွားတဲ့ပြည်သူတို့ကိုလုံခြုံရေးအမခံချက်ရှိစွာနေရက်ကိုပြန်ရောက်စေဖို့အတွက်ပြဿနာတွေကိုတွေ့ဆုံဆွေးနွေးမှုအပါအဝင်ငြိမ်းချမ်းတဲ့နီလန်းမျိုးစုံနဲ့ဖြည့်ရှင်းသွားကြရန်အလေးနဲ့တိုက်တွန်းအပ်တယ်လို့လည်းဝပြည်သွေးစည်းညီညွတ်ရေးပါတီကထုတ်ပြန်ထားပါတယ်ရှင်။ကဲနော်ဒါတော့ဝရဲ့ထုတ်ပြန်ချက်ပါနော်။အဲ့တော့ဘာပဲပြောပါနော် PDF တွေရဲ့နှလုံးသားထဲမှာတော့ PDF အဆုံးထိသွားမယ်လို့ဆုံးဖြတ်ထားပြီးသားဖြစ်တဲ့အခါမှာအဆုံးထိချမှာပါနော်။မင်းအောင်လိုက်မပြုတ်မချင်းဒီအဖွဲအစည်းကြီးစနစ်တွေမပြောင်းမချင်းတော်တိုက်မှာပဲပေါ့နော်အဲ့တော့အကောင်းဆုံးနေ့ကတော့ဒီမင်းအောင်လိုက်အဖွဲလက်နဲ့ချပြီးတော့စနစ်ကိုပြန်ပြန်ပြင်လိုက်မယ်ဆိုရင်တော့တိုက်ပွဲလည်းပြန်ပြန်ပြီးသွားမယ်တိုင်းပြည်လည်းကောင်းမယ်ဘယ်သူမှမထိခိုက်တော့ဘူးနော်အဲ့တော့ PDF ဖက်ကတော့ရှော့မှာမဟုတ်ဘူးဆိုတော့သိကြပါတယ်နော်မျိုးတော်လိုက်ရင်ဘယ်တော့မှရှော့မှာမဟုတ်ဘူးအဆုံးထိသွားမယ်ရှော့မယ်ရှော့ဒီစစ်ကောင်စီဘက်ကရှော့မှာဖြစ်ပါတယ်နော်ခုအချိန်တွေကလည်းသူတို့ဘက်ကလည်းရှော့ရမယ်အနေထားတွေဖြစ်နေပါပြီရန်ကုန်ကသတင်းတပုတ်ကိုတက်ဆက်ပေးကြပါရယ်ရန်ကုန်တိုင်းမင်္ဂလာတို့မြို့နယ်ကခလာရ82အဆောင်ကိတ်နယ်လှဲကူမြို့နယ်ကစစ်မှုထမ်းဆောင်ရုံကိုမိုင်းခွဲတိုက်ခိုက်ခဲ့လို့ရန်ကုန်မြို့ပြစစ်စေအဖွဲ့ဖြစ်တဲ့ Operation Flame OF ကရန်ကုန်ခေတ္တသတင်းနာကိုပြပြပါရယ်ဇွန်လ30ရက်နေ့ည9:10မိနစ်ဝန်းကျင်အချိန်မှာလှဲကူမြို့နယ်ရန်ကုန်ပဲခူးလက်မပေါ်ကစစ်မှုထမ်းဆောင်ရုံရန်ကုန်တော့မှတော်တော်လေးလှောက်ရှားမှုရှိလာနော်ဝန်းကျင်အချိန်မှာမင်္ဂလာတို့မြို့နယ်ရွှေနေသာရက်ကွက်အမှတ်3လမ်းမပေါ်ကအကြက်ဖက်စစ်တပ်ခလာရ82အဆောင်ကဲကင်းစကန်တို့ကိုအဝေးထိမ်းမှန်အသုံးပြုပြီးဖောက်ခွဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်တိုက်ခိုက်မှုအပြည့်မှာရန်သူဘက်ကထိခိုက်မှုအချို့ရှိခဲ့ပြီးအသေးစိတ်အခြေအနေကိုစုံစမ်းနေစေဖြစ်တယ်လို့လည်းသိရပါတယ်ဖောက်ခွဲတိုက်ခိုက်မှုဆက်စည်ပြီးဆုံးသွားပြီးရဲ့နောက်မှာတော်လဲအဖွဲ့သားတွေအားလုံးဘေးကင်းရာကိုရောက်ရှိနေပြီဖြစ်တယ်လို့လည်း Operation Flame OF ကပြောပြပါဗျ။ရန်ကုန်မြို့ပြတော်လိုင်းမဟာမိတ်တွေအားလုံးနဲ့အတူလက်တွဲပြီးအကြမ်းဖက်စစ်တပ်ကိုအရှိန်မြင့်တိုက်ခတ်ချိန်မုံသွားမှာဖြစ်တယ်လို့မြန်ပိုင်းညီနောင်၃ဘွဲ့နဲ့တော်လဲအင်အားစုတွေရဲ့တစ်တုံညာနှစ်ခုစစ်စေအပိုင်းနှစ်ကိုအပြည့်အဝထောက်ခံပြီးရန်ကုန်မြို့ပြစစ်စေရေးကိုလည်းဟန်ချက်ညီပေါ်ဆောင်သွားမယ်လို့ Operation Flame OF ကကြေညာထားပါတယ်ရှင်။ကဲရန်ကုန်မှာတော့လှုပ်စီလှုပ်စီလေးဖြစ်လာပြီနော်။အဲ့တော့မန်းလေးကတော့ခုန NG ဝင်ကြီးကိုတည်းသတိပေးထားပြီဆိုတော့ဒါတော့သိကြတယ်เนาะရောက်တော့မှာမကြတော့ဘူး
ရှမ်းပြည်နယ်တရင်တဘောကိုတိုက်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုအရှိမြောက်တိုင်းစစ်တနာကျောင်းအေရီယာတွင်စစ်ကောင်စီရဲ့လက်နက်တိုက်ရှော့တိုက်ဒုံးထိမှန်ပြီးမီးလောင်ကျွမ်းခဲ့လို့စေတရင်မြစ်ကပြပြပါတယ်။မနေ့ကမနေ့ပိုင်းမှာလာရှိုကအရှိမြောက်တိုင်းစစ်တနာကျောင်းအေရီယာတွင်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးတော်လန်တပ်တွေပြစ်ခတ်တဲ့ရှော့တိုက်ဒုံးတွေက
ဆက်ကောင်စီရဲ့လက်နက်တိုက်ကိုထိမှန်ပြီးမီးလောင်ကျွမ်းခဲ့တာလည်းဖြစ်ပါတယ်။လက်ရှိတိုက်ပွဲတွေဟာရမခတိုင်16ရက်ပင်မထိုင်ရုံးကျုံနဲ့တမိုင်ပတ်လည်အတွင်းမှာတိုက်ပွဲတွေဖြစ်ပွားနေရလည်းဖြစ်ပါတယ်။ဒါအပြင်MNDA တပ်ကလမ်းရှုံးမြို့ရက်ွက်ရှဲမန်စုစည်းတို့မှာခေါင်းနေအာနာသိန်းတက်ရဲ့အကျွမ်းကြံရန်သူတွေကိုအောင်မြင်စွာချိန်မုံနိုင်ခဲ့တယ်လို့ကျွမ်းလာ20ခုနှစ်ကလည
ပြုစခန်းကိုတိုက်ခတ်သိမ့်ပိုက်ရမှာအကြက်ဖက်စစ်ကောင်စီတပ်သား90ကျော်တေသွားပြီး90ကျော်ကိုအရှင်းဖမ်းမိကလက်လက်ခရင်အမြောင်များကိုလည်းတင်ဆက်ရရှိခဲ့လို့ပြည်သူအစီကံတော်လိုင်းတစ်ဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ္တမီဒီယာကိုပြောပြပါတယ်။ဇွာတာယာပြူစောဒီစခန်လက်နက်25လေးကစင်ကူးမြို့နယ်ဇွာတာယာပြူစောဒီစစ်ကောင်စီတပ်စခန်ကိုစတင်တိုက်ခတ်ခဲ့ရမှာလက်ဖက်တိုက်ပွဲပြင်ထန်
ကစစ်သားနဲ့ပြူစောတီမိသားစုဝင်50ကျော်ကိုအရှင်ဖမ်းဆီးရမိခဲ့ပြီးစင်ကူးမြို့နယ်ပတ်ခပကိုလွှဲပြောင်းပေးခဲ့လို့လဲဆိုပါတယ်။တိမ်ပတ်ရရှိခဲ့တဲ့ရွာသားရစစ်ကောင်စီတပ်စခန်ဟာဝက်လက်မြို့နယ်အေရီမြကန်းနာဘေးကကြေးရွာတွေကိုမိရှို့တာပစ္စည်းတွေကိုခိုးယူတာပြည်သူ့ဘက်ကတပ်ဖြတ်တာတွေအကြမ်းကြမ်းပြုလုပ်ခဲ့တဲ့စခန်တစ်ခုဖြစ်တယ်လို့လည်းသိရပါတယ်။အဲဒီစခန်တိမ်
တယ်စစ်ဆေးမှုတွေကိုပြုလုပ်ကကောင်းမွန်စွာထိမ့်သိမ်းဆောက်ရှောက်ပေးထားလို့လည်းသိရပါဗျ။အဲ့ဒီစကန်သိန်းတိုက်ပွဲကိုပြည်သူအစီကံတော်လိုင်းတပ်ဖွဲ့ရှင်ဘုံခရံအမှတ်၁တရင်နှင့်ပြည်ဦးလင်ခရံ912တရင်မန္တလေးခရံတရင်6မန္တလေးခရံတရင်3ဝက်လက်မြို့နယ်ပကဖနဲ့စင်ကုန်းမြို့နယ်ပကဖတို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်2ဦးဟာဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုတွေအသက်ပေးလိုခဲ့ရလို့သိရပါဗျရှင်။ဟုတ်ကဲ့ဒါလေးတော့เนาะခစ်တက်ကတက်ဆက်သွားတဲ့တင်းတွေဖြစ်ပါရယ်เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ရေဝရှန်လေးပြောထားတဲ့တင်းတွေတွားယူမှအတူတူ reaction လုပ်ကြည့်လိုက်အောင်เนาะနေ now find gala ကျွန်တော်ရှမ်းမြောက်မှာရှိတယ်ဝါကပတွေကိုပြိုခွဲပြီးတဲ့အချိန်မှာဝါတပွဲတွေစတင်ပေါ်ပေါက်ခဲ့တဲ့ချောင်းပြီးပါဝါတပွဲနဲ့အတူအခြားသောလက်နက်ကအပွဲစည်းအမြောက်အများပေါ်ပေါက်ခဲ့တယ်အဲ့ဒီလိုပေါ်ပေါက်ခဲ့တဲ့အချိန်မှာခင်ညဥ်ဆောင်တဲ့အဆူကသူတို့တွေနဲ့အပြစ်ခက်ရဲစဲပြီးတော့လုတ်ပိုင်ဝင်ပြီးခဲ့တယ်ကျွန်တော်ရဲ့မိဘတို့သိတယ်။ဒါပေမဲ့အခုလက်ရှိရေဦးမှကျွန်တော်တို့ပြည်သူကဝေးတပွဲဝင်နေလူငယ်တွေအနေနဲ့မသိတဲ့သူတွေဆိုတော့ဒီပြတာဆိုတော့အဲ့ဒီလို1960ခုနှစ်နောက်ပိုင်းမှဒီချို့တော်လက်နက်ကင်တွေကိုလုပ်ငန်းတွေကိုချပေးစီပါရေးတွေကိုနောက်ွယ်ကတမျိုးပေါ်တင်တမျိုးအကျိုးတူတမျိုးလုတ်ပိုင်ခွင့်တွေပြီးပြီးတော့သူတို့နဲ့ပြစ်ခတ်ရဲစဲခဲ့အဲဒီလိုပြစ်ပတ်ရဲစဲခဲ့ပြီးတဲ့နောက်ပိုင်းမှလည်းပဲကျွန်တော်တို့အချို့သောတိုင်းသားဒေသတွေကိုထိုးစစ်တွေထိုးခဲ့ဟုတ်ပြီနောက်ထပ်ခုထပ်ပြောချင်အဲဒီထိုးစစ်ထိုးရဲအတွဲမှာ PNU လို့စစ်အင်ကြီးတဲ့အရင်လက်နက်ကအဖွဲ့စည်းပါပါအဲ့ဒီအချိန်မှာရှမ်းမြောက်မှာစစ်စင်ရေးတွေရပ်နားပြီးတော့အဲ့ဒီလက်နက်ကင်ဖွဲ့စည်းတွေကိုလုပ်ငန်းတွေစီးပွားရေးတွေပေးလုပ်ခိုင်းဆိုတော့ဒီလိုမျိုးအကျိုးတူတွေလုပ်ခဲ့ပြီးတော့တစ်ဖက်မှာကြတော့ခြားသောလက်နက်ကင်အဖွဲ့စည်းတွေကိုပုစစ်စင်တိုက်ခိုက်ခဲ့ဟုတ်ပြီဒီကုထဲလာမဟုတ်သေးဘူးကျွန်တော်ထင်တာမြင်တာရှိအောင်ပြောနေတာကျွန်တော်ရဲ့ရေးပေါ်လို့ကျွန်တော်တို့အာရခတက်တော့အီအီလက်ထရောနစ်ကံလိုက်ရသေးတယ်ကျွန်တော်တို့အနာမသိင်ခင်အချိန်လေးအတွင်းမှာပဲကျွန်တော်ရင်မိပါလိမ့်မှတ်မိကျွန်တော်ညီတို့လည်းမှတ်မိတယ်ထင်တယ်ဗျအာရကတက်တော့အေအေကိုဖြက်လေးဖြက်နဲ့ဖိုးစစ်ကိုအကြီးကျယ်ဆင်နွှဲခဲ့ရခိုင်သားတွေ
ကောင်းကောင်းသိပါတယ်ကန်သားတွေလူလဲခံလိုက်ကြတယ်ဆိုတော့အဲ့ဒီအချိန်ဒီမှာလဲအင်တာနက်တွေကိုနားနဲ့ချီနှစ်နဲ့ချီဖြတ်တောက်ပြီးတော့ရိတ်ခါတွေကဖြတ်ဆေးဝါးတွေကဖြတ်ပြီးတော့ရောက်ခိုင်ကိုကြီးကျယ်ထိုးစစ်ဆင်ရတာဒီလိုအချိန်မျိုးကိုလုတ်တက်တဲ့ဟစစ်တက်ကြောင်းကိုကျွန်တော်ဒီကနေ့ဥစားပြောနေဒီကြောင်းပြောသူပြီးသွားရင်နောက်ထပ်အရေးကြီးတဲ့ခြားသောလက်နက်ကဖွဲ့စည်းသူအကြောင်းကိုအငြိမ့်ကြီးတဲ့လက်နက်ကဖွဲ့စည်းတဲ့အကြောင်းကိုပြောပြတော့ဒီပါဟုတ်ပြီစနေစကောစစ်စင်ကြီးပြမလှိုင်းစနေစကောစစ်စင်ကြီးဒုတိယပိုင်းအဲ့ဒီမှာရှိတဲ့ညီနောင်မာမိတ်သုံးဘွဲ့စစ်စင်ရေးတွက်ကြီးမားတွက်ဘူဟာမြောက်စင်နွဲနိုင်ရတာချောင်းရည်ပါအချို့သောနေရာတွင်လူသိမ့်တိုက်ပွဲတွင်အချို့သောနေရာတွင်မတူတာကိုကျွန်တော်ရဲ့မိပါတယ်ကွဲကွဲပြတ်ပြားရှင်းရှင်းရှားရှားသိစီခြင်းလို့ကျွန်တော်ဒီကနေ့အဲ့ဒီအကြောင်းကိုအထူးပြုပြောနေတယ်ဟုတ်ပြီသူတို့မျိုးတွေတင်လာခဲ့လောက်ကန်ချင်းတင်လာကိုဆိုဒါချိုးတူတင်လာစင်ကူမျိုးဆိုလည်းပုံနည်းတကောင်းပေါ့ဆိုတော့အဲ့ဒီလိုမျိုးတွေတင်ငယ်မျိုးတွေကိုထင်းရင်အရှိကိုတို့လာခဲ့အဲ့ဒီမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတက်ရင်းလိုက်တမလိုက်ပူးပေါင်းပြီးတော့သူတို့နဲ့စစ်စင်ဆင်နွှဲခဲ့တယ်ဟုတ်ချာတပ်ကကြည့်ရဥပမာထင်သာမင်းသာပြောရမယ်ဆိုရင်ကောလင်းကောလင်းမြို့ကိုလည်းပဲကျွန်တော်တို့သိမ်းနိုင်ခဲ့တယ်ဒါပေမဲ့ကောလင်းမြို့ကိုကျွန်တော်တို့မသိမ်းနိုင်ခဲ့ဘူးဒီလိုကြည့်ဆိုတော့ကျွန်တော်အားလုံးဒီကနေ့မြင်ရတာကလက်ရှိအချိန်မှာအချမ်းဖက်စစ်တပ်ကပျော်လဲနေကျွန်တော်ပြောလဲနေပြီလို့ပြောတာကျွန်တော်အိမ်မက်ဆန်ဆန်စိတ်ကြီးပြောနေတာတော့ကျွန်တော်ကဲကိုပြောလဲကျွန်တော်တို့သူတို့နဲ့မကြမကြတိုက်ပွဲတွေမှာစုံတိုင်းစုံတိုင်းမှာလည်းပဲသူတို့ရဲ့ဘယ်လိုပြောမလဲယုံကြည်မှုနဲ့ပြစင်းနေပြီဆိုတာကိုကျွန်တော်တို့မျက်မြင်ကိုတွေ့တွေ့နေပြီးသားဆိုတော့ဒီအချိန်ဒီမှာကျွန်တော်တို့အရေးကြီးဆုံးအချက်ကကျွန်တော်တို့တိုင်းသားလက်နက်ငယ်အဖွဲ့ဇွေးတွေအားလုံးကျွန်တော်တို့လူငယ်သူကြီးအားလုံးနဲ့ပြည်သူအားလုံးရဲ့ဆန္ဒကိုပူးပေါင်းပြီးတော့အကောင့်ထဲပေါ်ပေးဖို့အဲ့ဒီတော့ဆုံးချက်ပဲလို့ရတာကျွန်တော်ပြောတာဒီအဖြစ်ကျွန်တော်ရဲ့မိပါတယ်မှလည်းရှိအခုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ရဲဘော်ရဲဘက်အောင်းမှလည်းရှိပါတယ်ဟုတ်ပြီကျွန်တော်တို့ UWSC ဝါရထုတ်ပြန်ကြေညာချက်ဆိုတော့ဒီလိုစစ်မှန်ဖြစ်နေတဲ့နိုင်ငံမှာငြိမ်းချမ်းရေးကိုပေါ်ဆောင်မယ်ဆိုတော့ကျွန်တော်တို့ကငြိမ်းချမ်းရေးကိုလိုလားဟုတ်ကျွန်တော်တို့တိုင်းရင်းသားလူမျိုးပေါင်းစုံ135မျိုးလုံးပါငြိမ်းချမ်းရေးကိုချစ်မြတ်လို့ပြီးတော့ဘာသာတရားကမ်းချမ်းတဲ့လူမျိုးတွေဖြစ်တယ်ဆိုတာကဘာကပါအရင်ကိုဇိုးသားတဲ့လူတွေမိမိအိမ်ကိုလိုင်းရင်တောင်မှစားစရာမရှိရင်သူများချီမှာချင်းငှားပြီးတော့တွေးတက်တဲ့လူမျိုးတွေကိုယ်အိမ်ကိုဖဲ့တယ်လာရင်တောင်အရင်ဝမ်းသာတဲ့လူမျိုးတွေနဲ့နေထိုင်ဖွဲ့စည်းထားတဲ့ကျွန်တော်တို့ရဲ့ဆိုတော့ဒီနိုင်ငံတွင်းမှာရှိတဲ့ကျွန်တော်တို့အခြေခံလူရန်စားတူကြီးနဲ့ပြည်သူလူထုကငြိမ်းချမ်းရေးကိုချင်တာပေါ့ဗျာဒါပေမဲ့ကျွန်တော်တို့ရဲ့ငြိမ်းချမ်းရေးနဲ့ကျွန်တော်တို့ရဲ့ပြည်သူတွေရဲ့အိမ်မက်ကိုဖျက်ဆီးသွားတာကဖက်စစ်တပ်အုပ်စုကျွန်တော်ကငြိမ်းချမ်းရေးစကားပြောတယ်ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာလာလို့ကျွန်တော်ကဒီကနေ့ဒီစကားကိုကျွန်တော်ပြပြတသားရင်းဟုတ်ပြောတာငင်းငင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှေ့မှာလည်းခံခဲ့ရသလိုကျွန်တော်တို့လူငယ်အချို့ပါအဲ့ဒီငင်းချမ်းကြီးဆိုတဲ့ကောင်းတဲ့အောက်မှာကြားညက်ခဲ့တာ1988ခုနှစ်မှာဒီယခု1928အာနာသိမ့်ပြီးတဲ့က2024ဟုတ်ဒါကြောင့်လည်းကျွန်တော်အရှိမပြောခဲ့ပြစ်ခက်ရစဲတဲ့ငင်းချမ်းကြီးလုပ်တယ်ပြီးတော့လုတ်ပိုင်ခွင့်တွေကိုပေးတယ်အဲ့ဒီလုတ်ပိုင်ခွင့်တွေမှာအကုန်ပါလာတာနော်ကျွန်တော်ပြောရဝိစီဝကောင်းကစားကြားဖြန့်လူမောင်ကိုမြန်မာနိုင်ငံအတွင်းမှာရှိတဲ့ကျွန်းသစ်ကျွန်တော်တို့နိုင်ငံသားနောက်လာမယ့်မျိုးဆက်တွေကိုကျုံးမိန်ကိုဘယ်လိုပြောပြလဲဘယ်လိုပြောပြဒါကျုံးမိန်မှာဒါပင်ကလို့ပါလို့အမြင်ဘူးတဲ့ကလေးတွေဖြစ်လာတော့မြန်မာနိုင်ငံအတွင်းမှာရှိတဲ့ယောက်ျားလေးလူငယ်လူတွေအမျိုးသမီးပြို့တွေနိုင်ငံအနှံ့ရောစားခံနေကြတဲ့အခြေအနေတွေဒီနေ့အထိဖြစ်နေတာကျွန်တော်ရည်ပါကျွန်တော်နေသစီတောက်ချောက်မှာတာဝန်ယူထမ်းဆောင်နေတဲ့အချိန်မှာကျွန်တော်တို့အရှိကနေပြီးတော့ဖြက်ဖြက်သွားတဲ့လူမောင်ခိုကူးတဲ့ကာစီကြီးပေါ့ကြီးလို့တော့မရကြီးလို့လားကျွန်တော်လမ်းကြည့်
ကျွန်တော်မြန်မာနိုင်ငံအတွင်းကလူငယ်တွေကုန်ပြီလားကျွန်တော်မြန်မာနိုင်ငံအတွင်းကသမီးမျိုးတွေကုန်သွားပြီလားအဲ့ဒါဒီစစ်တောက်လျှောက်မှာရှိတဲ့ခြားသောနိုင်ငံတွေကိုလူမောင်ကိုပို့ဒီလိုအခြေအနေတွေကိုကျွန်တော်ကငြိမ်းချမ်းရေးဆိုတဲ့ညီနိုင်ဆွေးနွေးမှုဇွဲပေါ်မှာညီနိုင်ဆွေးနွေးမယ်ဆိုတဲ့အကြောင်းအရာကိုလက်မခံလို့ပြောတဲ့စကားမဟုတ်ဘူးကျွန်တော်တို့ကငကိုတဲကငြိမ်းချမ်းရေးကိုလိုလားတဲ့သူတွေအေးအေးချမ်းချမ်းပဲနေချင်တဲ့သူတွေမချမ်းသာရင်နေပါစေဆွေးတွေမရှိရင်နေပါစေငွေတွေမရှိရင်နေပါစေဆိုပြီးတော့နေတတ်တဲ့ကျွန်တော်တို့ရဲ့လူမျိုးဒီအကြောင်းကိုကျွန်တော်ပြောပြနေတာအကြောင်းရှိလို့ကျွန်တော်ညီပါအနေနဲ့ကျွန်တော်ဗီဒီယိုကိုကြည့်နေတယ်ဆိုဟုတ်ပြီဒီနေ့ချိန်မှာတော့ကျွန်တော်တို့ရှမ်းမြောက်စစ်စင်ရေးကိုအောင်မြင်ဆင်နွှဲနိုင်တဲ့အခြေအနေအချို့သောလက်နက်ကိုင်အဖွဲ့စည်းတွေကဘာကြောင့်ဒီလိုမျိုးစစ်စင်ရေးမှာအတူတူတောက်ဖို့ဖို့အစဉ်သင့်မဖြစ်နေတာလဲစစ်စင်ရေးတစ်ခုဆိုတာကလားနဲ့ချီပြီးတော့မပြောနဲ့ကျွန်တော်ရည်ပြီးပါကျွန်တော်တို့တမိုင်းစာအုပ်မှာဆိုရင်အချို့သောတိုက်ပွဲကြီးတွေမှာဆို9မိနစ်ပဲနောက်ကျတိုက်ဖို့ကြီးကျယ်တဲ့စစ်ဘလူးစစ်တူရဲကောင်းတွေဆုံးရှုံးခဲ့တာချုံနေခဲ့တာအများကြီးရှိကွာတမိုင်းမအောင်မြန်မာတမိုင်းမအောင်ရှိဒီလိုချင်းတွေမှာကျွန်တော်တို့ငြိမ်းချမ်းရေးတို့အပြစ်ခက်ရက်တာတို့ပြီးတော့အခြားသောခေါင်းစဉ်အမျိုးမျိုးခေါင်းစဉ်အမျိုးမျိုးဆိုတာကျွန်တော်ရင်မိပါတယ်မြင်မလားမသိဘူးကွာကျွန်တော်တို့ဒီဘက်တွင်မှထုတ်ပြန်ပြညာတဲ့ခေါင်းစဉ်မျိုးမဟုတ်ပဲနဲ့သူတို့အချင်းချင်းလက်တိုက်ပြီးတော့ပြစ်ခတ်ရစဲတဲ့ခေါင်းစဉ်မျိုးအဲ့လိုခေါင်းစဉ်မျိုးဖြစ်နေတဲ့တိုင်းဒေသတွေနဲ့အဲ့လိုခေါင်းစဉ်မျိုးဖြစ်နေတဲ့နေရာတွေကိုကျွန်တော်ရဲ့မိဘတွေအခုစိတ်ကူးတဲမှာညီနေပြီလို့ကျွန်တော်ယုံကြည်တယ်ကျွန်တော်ယုံကြည်တယ်ဒါကြောင့်လည်းပဲသူတို့ရဲ့အရန်ကိုနှစ်သက်သဘောကျတဲ့ယူဟာတရက်လိုဖြစ်နေတယ်အကြမ်းဖက်ဖက်စစ်တပ်သုံးခဲ့တာကကိုပီးခဲ့တဲ့နှစ်ပေါင်းများစွာတဲကဒီလိုသုံးခဲ့တာပါလို့ကျွန်တော်အရှိချက်ကလက်နေတယ်ပြောပြနေတာကျွန်တော်ရဲ့မိပါပဲကျွန်တော်ပြောနေကြတိုင်းပဲကျွန်တော်တိုင်းစရာရှိရင်ကျွန်တော်ရဲ့မိပါပြည်သူတွေနဲ့ကျွန်တော်ရေးဖို့ရေးဘက်တွေပဲကျွန်တော်ပြောပြတိုင်းပြည်သူရဲ့အတန်ကျွန်တော်တို့မိပါတွေရဲ့ဆန္ဒကျွန်တော်တို့ပြည်သူလူထုအားလုံးရဲ့ဆန္ဒဒါတင်ဂျီနန်ကန်ရဲ့စနစ်ခုကိုလေမြန်ဆုံးပြောင်းလဲစေနိုင်တာဟုတ်ပါဟုတ်ပြီဒီချင်းတွေဒီကိုလက်ရှိရေပြင်မှာဖြစ်နေတာကျွန်တော်တို့မိုးရဒီကာလအခုလက်ရှိမိုးလုံးဝမရကျွန်တော်တို့ပြည်သူကောက်ွယ်ရေးတပ်ဖွဲ့ဝင်တွေရဲ့စကန်တိုင်းစကန်တိုင်းရေမြုပ်နေတာကျွန်တော်ရေးပါတယ်ဆိုဝါတာကကျွန်တော်တို့စက်တွေရေဖုန်းလိုင်းတွေအင်တာနက်လိုင်းတွေတက်တော့ခင်ရဆိုတော့ဒီလိုမျိုးအင်တာနက်လိုင်းတွေဖြတ်တောက်ခံရတာပြီးတော့ line message တွေရေးတွေအစိုးရဆုံးအချိန်တွေဒီနှစ်ကမိုးတာများတယ်မြန်မာတနင်္ဂနွေမှာရေလွှမ်းနေတယ်ရေမြုပ်နေတဲ့မြင်ကွင်းတွေကိုကမ္ဘာမီဒီယာကြောင့်မှာလည်းတွေ့ရမှာဖြစ်တယ်ဆိုတော့ဒီလောက်ထိဘိုးကောင်ရေရှားနေတဲ့အချိန်မှာစိုက်ပျိုးရေးအတွက်ရေလုံနေတဲ့အချိန်မှာစယ်ရီကရေမလွတ်ပဲနဲ့အောက်မှာလည်းရေမြုပ်နေတဲ့အချိန်ဒုက္ခအကြီးကြီးရောက်နေတဲ့ပြည်သူတွေစမိချမှာပါရောက်နေတဲ့အချိန်ကြမှာဒီဆယ်ကြီးတွေကရေလွတ်တာကျွန်တော်မိပါဆက်ဆက်စဉ်းစားစီခြင်းနဲ့ကျွန်တော်တို့ဘုံရန်သူကတစ်ခုပဲရှိကျွန်တော်တို့ပြည်သူအားလုံးမိသားစုအားလုံးချမ်းသာဖို့ကျွန်တော်တို့တိုင်းပြည်ကြီးစီပင်ဝါပြောဖို့ကျွန်တော်တို့လူငယ်တွေလှုပ်လှုပ်နေကြချမ်းသာဖို့ဆိုတာငွေကြီးတစ်ခုပဲလို့ပြောတာပေါ့လူလည်းလူလည်းဂျန်တူအခွင့်ရင်းနဲ့ပြီးတော့အချို့တော့တိုင်းသားနဲ့နှက်ကန်အဖွဲ့စည်းတွေမှလည်းပဲကိုယ်တိုင်ကိုယ်ပိုင်ပြဋ္ဌာန်းခွင့်တဲ့မိထိုင်ကြမဲ့ဘဝစိတ်ကူးကြည့်တာနဲ့အရန်ကိုဒီနေ့အားဖို့ကောင်းတဲ့စိတ်ချမ်းသာဖို့ကောင်းပါဆိုတော့ကျွန်တော်တို့ပြည်သူအားလုံးရဲ့အတန်ကားလေးပဲလက်ရှိအချိန်မှာပြိုကျနေတဲ့ဖက်စစ်လက်ကြံကိုပဲအမှုတ်ချိတ်ဒီခုပဲတို့တာဆိုတော့ဒီအချိန်မျိုးမှာကျွန်တော်တို့အားလုံးနဲ့အတူပူးပေါင်းပေးပါဆိုတော့တစ်ဖက်မှာပြစ်ခတ်ရစဲနေတော့သူတို့ကအသက်ရှင်ချောင်းနေပြအသက်ရှင်ချောင်းနေပြီးတော့တစ်ဖက်မှာဝင်ငွေတွေပိတ်ဆို့နေတဲ့အချိန်မှာတစ်ဖက်မှာဝင်ငွေရနေတော့သူတို့ကပုံမပြတ်ဘူးပေါ့ဗျဟုတ်ပြီဥပမာတစ်ခုထပ်ပြောပြကျွန်တော်တို့မြန်မာဘီယာကိုဝိုင်းကော့စ်လုပ်လိုက်ဒါပေမဲ့အချမ်းမဲ့ပစိဖစ်တက်ပြိုလဲသွားလား
ပြောလဲဆိုတော့သူတို့ဟာကျွန်တော်တို့နိုင်ငံအတွင်းမှာရှိတဲ့စီးပွားရေးလုပ်ငန်းတွေအကုန်လုံးကိုကြိုးကင်ထားတဲ့ဖွဲ့စည်းပြန်နောက်ဆုံးပြီးပါထုတ်ပြီးတော့ကျမ်းမာရှင်နဲ့မညီညွတ်တဲ့အချက်ပေါ်စားရွတ်တွေကိုကျွန်တော်တို့အခြေခံလူဝန်စားတွေကိုတောက်တုံးစီခဲ့ပြီးတော့အခြေခံလူတက်တန်းညဉ့်ညဉ့်ဆန်းဆန်းမျိုးတုံးတက်ဖြတ်နေတာခုမှမဟုတ်စစ်ပွဲမှာလူတက်စစ်ပွဲမှာမျိုးတုံးတက်ဖ
ငံတွင်းမှာရှိတယ်တိုင်းရင်းသားလူမျိုးတွေအကုန်လုံးပညာမတက်အောင်နှိမ့်ကြတဲ့ပညာရေးပဲသူတွေတင်ကြစီခဲ့တယ်စားအစားတော့ကျွန်တော်မိပါတယ်သိပါကျွန်တော်စားရတဲ့အစားတော့ဘာပရိုတိန်းမှမရှိဘာဗီတာမင်မှမရှိဘဲနဲ့စားတော့ခဲ့ရတာဂျပန်ရင်းတော့ကျွန်တော်တို့ခေါ်တယ်ဂျပန်မဟုတ်ဘူးအခုကျွန်တော်တို့တော့မော်ကြည့်နေကျွန်တော်မိပါတယ်စဉ်းစားကျွန်တော်တို့လက်ဆက်စီတော့ကြောင့်မှရှိနေတဲ့အခြားသောနိုင်ငံတွေရဲ့လူအရင်းမြစ်တွေကိုလည်းဖြတ်ပြီးတော့ကြည့်ကြည့်ပေးအရန်ကိုစိုးဝါဆုပ်ပြတ်ခဲ့ရနှစ်ပေါင်းများစွာအကြောင်းကိုကျွန်တော်ပြန်ပြောပြရစွမ်းဒီလိုအခြေအနေမှာကျွန်တော်တို့စီးပွားရေးတွေလုပ်ပိုင်ခွင့်တွေပေးပြီးတော့ဥမိသားစုအဆင်ပြေဖို့တဲ့ကိုတက်ဖွဲ့အဆင်ပြေဖို့အတွက်လုပ်နေတဲ့သူတွေအကုန်လုံးဒီကနေ့ကစပြီးတော့ရက်တန်းကရက်ကျွန်တော်ပြည်သူအားလုံးတကွာလုံးမှာရှိတယ်ဓမ္မပတ်တော်ဒါအားလုံးနဲ့အတူတူပဲလူကြီးမင်းတို့ရဲ့တားဆင်မျိုးဆက်တစ်ခဲကိုဒါပြည့်စုံတဲ့ဒုတိုင်းဝင်တစ်ခုအတူတူဖန်ဆင်းကြဖို့လိုအပ်နေတဲ့အချိန်မှာပြည်ပြည်နဲ့တွင်းထဲမှာအကြမ်းမဲ့ဖက်စစ်ပြီးတွေပြန်လည်လှုပ်ရှားနေတဲ့သတင်းတွေကိုလည်းကျွန်တော်တို့ကြားသိသိနေအောင်ကြားနေရအောင်အချို့သောလက်ကျန်စစ်ခွေးတွေသူတို့ဖြည့်ဖို့တော့လကောင်းသူတို့နေရာပြောင်းဖို့တော့လကောင်းကူညီပေးနေတဲ့အချို့အဖွဲ့တွေရှိနေတယ်ဆိုတာကိုလည်းကျွန်တော်တို့ပြည်သူအားလုံးကစကူပို့ဖို့အတွက်ရိခလမ်းကြောင်းတွေပို့ဖို့အတွက်ပြီးတော့အမတ်တက်လမ်းမကြီးကိုပြန်ဖွင့်ဖို့အတွက်သူတွေလုံနေကြတာပြီးတော့ရင်အခုကောက်ခုံနေတဲ့နောက်ဆုံးသောတိုက်ပွဲကြီးမှာမြိုင်မြိုင်ဆိုင်ဆိုင်ဘာကြောင့်ဝင်မကသေးတာလဲဆိုတော့နောက်လာမယ့်တစ်လဆောက်ပါအောင်နှစ်လဆောက်ပါအောင်သုံးလဆောက်ပါအောင်ဆိုတာကိုကျွန်တော်တို့ပြည်သူအားလုံးကညှော်လင့်နေစောင့်ညှော်နေကြဆဲပါဆိုတော့ဖက်စစ်တက်ကသူတို့ကဆက်စင်ရေးကိုတစ်ခုပြီးတစ်ခုလုတာသူတို့အတွက်ပေါ့တကယ်ကိုနှစ်သက်သဘောကျဆိုတော့လက်ရှိချိန်မှာမင်းအွန်လိုင်းမဖြုံသေးတာမင်းအောင်တိုင်မထိတ်သေးတာအကြောင်းကျွန်တော်တို့လုံနိုင်တဲ့အခြေအနေတခုကိုဖန်တီးပြီးသွားပြီဒါပေမဲ့ကျွန်တော်တို့လုံနိုင်တဲ့အခြေအနေကိုဖန်တီးဖို့ကျွန်တော်တို့ရဲ့အရေးကြီးဆုံးအချက်ကစုပေါင်းထားတဲ့ဘာထိုးစစ်ကြီးကိုတပြိုင်နက်တည်းစင်နှွှဲကြတော့မယ်အချိန်ဒီအချိန်မနေ့ဖြစ်စားကျွန်တော်တို့ပြည်သူအားလုံးကစူးစူးဒီမှာကစားတာကျွန်တော်တို့ပြည်သူအားလုံးကလိုက်လဲစွာวันเนี่ยฟังพวกนี้จรเราปิดดูช่อมจรเราปิดดูอ่ะ2ป้องยาสัวตอนนั้นนี่แกอ่ะกระบะลงมาชื่อแหละชาต้อนายทีๆบลูมาไม่ตู่ตะมันเซ็นเซ็นจรเราปิดดูเลยอ่ะคิดเสร็จๆอนาเต็งน่ะคันอ่ะเลยไอ้นั่นแลนักไก่พวกซีนี่จาเรมาปรีพักนี่จาเรมาสิมัดกว่าแล้วจาเรมาตัดสินนี่ถ่ายแกอ่ะจรเราอยู่ป่ะဆိုတော့ဒီလိုမျိုးနဲ့ပေါင်းများစွာရရှိခဲ့တဲ့အတွေ့အကြုံအများများကျွန်တော်တို့ပြည်သူမှရှိခဲ့ပြီးသားဆိုတော့ဒီအခြေအနေကိုကျွန်တော်တို့ပြည်သူအားလုံးကကြောင်းလဲဖို့အတွက်ခုအချိန်ချောက်ပြီဆိုတဲ့အကြောင်းကျွန်တော်တို့မြန်မာနိုင်ငံတွင်းမှရှိတဲ့တနက္ခိုင်အဖွဲ့အစည်းအားလုံးကိုကျွန်တော်တင်ပြပေးဖြစ်ပါဆုံးဟုတ်ကဲ့လက်ရှိမိုးရသည့်ကာလမှာကျွန်တော်တို့ရဲဘော်ရဲဘက်တွေတော်တော်လေးဒုက္ခရောက်နေကြတယ်ဆိုတာကိုကျွန်တော်ရဲ့မိပါတွေသတိပြုပေးပါအချို့စကန်တွေမှာဆိုစကန်တစ်ခုလုံးပတ်လေရေမြုပ်နေတာဘာလိုက်ပြီးပြုတ်သွားတဲ့အခြေအနေတော့ကျွန်တော်ယူပါဒါပေမဲ့လည်းသူတို့ကပြည်သူတွေဒုက္ခရောက်နေခြင်းပြည်သူတွေလည်းထုံနည်းနှကောင်းပဲစီးပွားရေးတွေကျက်တဲနေတာကိုသူတို့သိနေလို့အချို့ဆိုရင်ရင်ကုန်နှုတ်ပိတ်နေနေတဲ့အဖွဲ့တွေအများကြီးရှိတယ်ကျွန်တော်ယူပါဒါပေမဲ့လည်းပဲလက်ရှိဖိုးစစ်ကြီးကိုစစ်စင်ရေးကိုပါဝင်ဆင်နွှဲနေဖို့အတွက်လက်ကမောင်းတစ်ဖက်ဖြောင်းခတ်ပြီးတော့စောင့်နေတဲ့လူငယ်သူကြီးတိုင်းနဲ့ချီပြီးရှိနေပါတယ်ဆိုတာကို
တော်ရဲ့မိဘတွေကိုကျွန်တော်အပြီးပေးချင်ဟုတ်ကဲ့ဒါတော့ဒီနိုင်ငံအတွင်းမှာလက်ရှိဖြစ်ပြနေတဲ့မြေပြင်အခြေအနေကိုကျွန်တော်ကသိနေနောက်တစ်ခုကျွန်တော်တို့နိုင်ငံအတွင်းထဲမှာရှိတဲ့တရားရှိနဲ့စစ်စည်းကမ်းထိန်းသိမ်းရေးအခြေအနေတွေဘယ်လောက်ထိယိုယဉ်စီနေပြီလဲကျွန်တော်တို့ချို့နေရာတွေမှာပြည်သူလူထုနဲ့ရင်ပွားဖွယ်ရာဖြစ်ပြနေတဲ့အကြောင်းရင်းတွေအကုန်လုံးရက်တန်းကရက်အဲ့ဒါပြည်သူအားလုံးရဲ့အသက်ပြည်သူတွေညုံညင်းတဲ့ကိစ္စတစ်ခုမှမလုပ်မိပါစေနဲ့ကျွန်တော်ရဲ့ညီကိုတို့ညီကိုတို့ရဲ့တမိုင်းဂျိုင်းသွားမယ်နော်ဂျိုင်းမခံနဲ့ကျွန်တော်တို့တော်လန်ရေးကဘုံတိခါကြီးညံကျွန်တော်တို့တော်လန်ရေးကဒီတော်လန်ရေးကအမြင့်ဆုံးသောဖြစ်အမြင့်ဆုံးသောစွမ်းဆောင်ရှိကိုလည်းအကုန်လုံးပေးဖို့အတွက်တုံဩထားတာဆိုတော့ချင်းချင်းနှိမ့်ချပါပြီးတော့လက်နဲ့ပိုင်ထားတဲ့ရတာကိုအမီးဆန်းပြီပါလက်နဲ့ပိုင်ထားတဲ့ရတာကိုမီးဆန်းမိပြီဆိုတာနဲ့အဲမဲ့ဖက်စစ်ခွေးတွေနဲ့ပုံစံနဲ့တူသွားတယ်ဆိုတော့ဒီအိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အတူတူပူးပေါင်းပြီးတော့လှုပ်ဆောင်နေတယ်ကျွန်တော်ရင်ပြီးပါတယ်တရားရှင်းနဲ့စစ်စကထိန်းသိမ်းရေးအဖွဲ့တွေရေပြင်ဆင်းပြီးတော့ဆောင်ရွက်နေတယ်ကျွန်တော်ရင်ပြီးပါတယ်ကျွန်တော်ကတော့လေတံနဲ့ဓာတ်မစီဘူးကျွန်တော်တို့စီရင်ခံချက်တွေထွက်လာတယ်ကျွန်တော်ရဲဘော်ဒီအတန်ထွက်လာတယ်ဆိုရင်ကျွန်တော်ရင်ဘီဘဖရီကိုကျွန်တော်သိချာရှင်းပြဟုတ်ကဲ့ပါဒီနေ့အရေးကြီးတဲ့အချက်ချက်ကိုပြောချင်အဲ့ကတော့ကျွန်တော်တို့ရဲ့မြန်မာပြည်တွင်းမှာကျွန်တော်တို့ရဲ့တိုင်းသားညီကိုတွေဒီစဲတက်စီတွေတက်ကျွန်တော်ဒီပြေးချင်ပါတယ်ဝကြီးရှိတဲ့ဒူတွေတနိုင်ဆုံးအဆက်မရှိတဲ့သူတွေရဲ့မျက်နှာကိုကြည့်ပေးပါမိမိတို့ငွေရှိတယ်ဆိုပြီးတော့တို့လောင်တာမျိုးမလုပ်ပါနဲ့ဟာကျွန်တော်သတိပေးတာလဲမှန်တယ်အတိပေးတာလဲမှန်တယ်ကျွန်တော်တို့ပြည်သူတောင်သူလယ်သမားတွေကျွန်တော်တို့ပြည်သူစိုက်ပျိုးရေးအတွက်အဓိကဦးစားပေးပြီးတော့စီလက်စီဒီဇယ်တွေကိုခန့်ဝေပေးပါဒီနိုင်ငံတွင်းထဲမှာလက်ရှိပြပြနေတဲ့အကြောင်းအရာတွေထဲမှာတကယ်လို့လက်စီဒီဇယ်ပြတ်သွားမယ်ဆိုရင်ကျွန်တော်တို့ကကဲကြီးလေပို့ပြီးတော့ကြုံရနိုင်တာမို့လို့ကျွန်တော်ဒီနေ့သတင်းပေးခြင်းဖြစ်တယ်ကျွန်တော်ရဲ့သတင်းပေးမှုကိုဆက်လက်ပြီးတော့လက်ဆင့်ကမ်းမျှဝေပေးဖို့လဲကျွန်တော်ညွှန်လိုက်ပါတယ်ဟုတ်ကဲ့ပါဒီဥချုပ်ကနေမြန်မာနိုင်ငံတွင်းထဲမှာရှိတဲ့စစ်စင်ရေးတွေကိုအကုန်လုံးတပြိုင်တည်းထဲပူပေါင်းဆောင်ရွက်ဖို့ကျွန်တော်တို့ပြည်သူအားလုံးကညွှန်လိုက်နေပါတယ်အရှိကိစ္စဆက်သမိုင်းတွေကိုသင်ငန်းစာယူပြီးတော့လက်ရှိအချိန်မှာပြည်သူနဲ့ညံ့နာမှုပြီးတော့ပြည်သူလူထုရဲ့အတန်ပြည်သူရဲ့အမိန့်ကိုလက်ခံနားထောင်ပြီးတော့ဖက်ဆစ်စ်စ်ကိုအမြင့်ပြတ်ချိန်မုံပါလို့ကျွန်တော်လေးလေးစားစားဖိတ်ခေါ်ရင်းနေဒီနေ့ရဲ့ဗီဒီယိုအဆုံးသတ်ချင်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုဒီတက်ဖို့ကောင်းအောင်ကြိုးစားနေပါတယ်ကျွန်တော်ရေပေါ်ရှင်းလိုက်ပါ